ဟုတ်ကဲ့ပါဆရာဆရာဒေါက်တာလျံမုံဆာကောင်းကြီးဆရာမင်္ဂလာပါဆရာမင်္ဂလာပါဟုတ်ကဲ့ဆရာကျွန်တော်ပထမအဆုံးသိချင်တဲ့မေးခွန်းကတော့ဆရာရဲ့ဆရာတို့ဒီအမျိုးသားညီညွတ်ရေးအစိုးရအဖွဲ့မှာဖက်ဒရယ်ပြည်အောင်စုရေးရာဝန်ကြီးဌာနကိုဖွဲ့စည်းထားပါတယ်အဲ့ဒီမှာဆရာလည်းအခုလက်ရှိဝန်ကြီးအနေနဲ့တာဝန်ယူတော့ဆရာရဲ့ဒီဝန်ကြီးဌာနရဲ့လုပ်ငန်းတာဝန်အနေနဲ့ပတ်သက်ပြီးတော့ပြည်သူလူထုကလည်းဒါကိုရှင်းရှင်းလင်းလင်းသိချင်နေကြပါတယ်ဒါလေးနဲ့ပတ်သက်ပြီးဆရာအကြံရှင်းပြပေးပါဦးခင်ဗျာဟုတ်ကဲ့ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရ NUG အစိုးရဟာဆိုလို့ရှိရင်ပြည်သူလူထုထံကပုတ်ဖွားလာသောပြည်သူတို့ရဲ့အစိုးရတရားဖြစ်ပါတယ်ပြည်သူလူထုက2020 November ရွေးကောက်ပွဲမှာသူတို့စိတ်တိုင်းကျအစိုးရတရားကိုရွေးချယ်ခဲ့ပါတယ်သို့တော့အဲ့ဒီအစိုးရကိုမင်းအောင်လှိုင်နဲ့စစ်ကောင်စီတို့ကမတရားဖြစ်သိမ့်ပြီးတော့သူတို့ကိုဖန်စီထားပါတယ်သူတို့ကြောင့်ပြည်သူလူထုကရွေးချယ်ထားသော CRPH ပြည်ထောင်စုလွှတ်တော်ကုစားပြုတ်ကော်မတီရဲ့ဥဆောင်မှုနဲ့ကျွန်တော်တို့ပြည်သူလူထုအတွက်လိုအပ်နေသောအစုအတရာကိုကျွန်တော်တို့ဖွဲ့စည်းနေခြင်းဖြစ်ပါတယ်သူတို့ကြောင့်ကျွန်တော်တို့အစိုးရဟာပြည်သူလူထုကရွေးချယ်ထားသောပြီးခဲ့တဲ့အစိုးရရဲ့အဆက်ဖြစ်တဲ့လုတ်ပိုင်ခွင့်အာဏာပြီးဝရှိတဲ့လူထုရဲ့ mandate အပြီးဝရှိတဲ့အစိုးရတရားဖြစ်တယ်ဆိုတာကျွန်တော်ပထမဦးဆုံးအနေနဲ့တင်ပြချင်ပါတယ်ဒုတိယအနေနဲ့ဆရာမေးတဲ့မိခွန်းဒီမှာ Federal ပြည်ထောင်စုရည်ရွယ်ကြီးဌာနဆိုတာကိုကျွန်တော်တို့ဖွဲ့စည်းထားပါတယ်အဲ့ဒီ Federal ပြည်ထောင်စုရည်ရွယ်ကြီးဌာနမှာရခိုင်အစိုးရတွေလက်ထက်တုန်းကရှိခဲ့တဲ့ဝန်ကြီးဌာနမဟုတ်ဘူးဒီဝန်ကြီးဌာနကိုခုကျွန်တော်တို့ NUG အစိုးရအမျိုးသားညီညွတ်ရေးအစိုးရကဘာဖြစ်လို့ဖွဲ့စည်းထားတယ်လဲဆိုတော့ CRPH ကနေပြီးတော့ပြည်သူလူထုမကြိုက်တဲ့ဖြစ်တတ်တဲ့စစ်အာဏာရှင်စနစ်ကိုကြားခံပေးတဲ့2010ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းပြီးသားဖြစ်ပါတယ်2010ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းထားပြီးဖြစ်တဲ့အတွက်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်တွင်မှာဖွဲ့စည်းပုံအခြေခံဥပဒေရှိမနေပါဘူးထို့အတွက်ကြောင့်ပြည်သူလူထုတရားလုံးရဲ့ဘဝလုံခြုံရေးနဲ့ကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်ကိုအာမခံချက်ပေးနိုင်တဲ့ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေတရားလေရည်သားပြတ်ထန်ဖို့လိုအပ်ပါတယ်ထို့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ ADP ထောင်စုဖွဲ့စည်းပုံချံဥပဒေရည်ရွှေကြီးလုပ်ငန်းကိုဥဆောင်ကြီးကြပ်နိုင်ဖို့အတွက်ကျွန်တော်တို့အချိန်ပြည့်အလုပ်လုပ်နိုင်ဖို့အတွက် ADP ထောင်စုရည်ရွယ်ကြီးဌာနကိုကျွန်တော်တို့ဖွဲ့စည်းထားခြင်းဖြစ်ပါတယ်ထို့အတွက်ကြောင့်ကျွန်တော်တို့ဝင်ကြီးဌာနရဲ့လုပ်ငန်းကကျွန်တော်တို့ Federal Democracy Charter မှာပြတ်ထန်ခဲ့တဲ့အစိအပိုင်းတိမှာပြတ်ထန်ခဲ့တဲ့ဖေဒရယ်ဖွဲ့စည်းပုံချိခံဥပဒေကိုရည်ရွှေတဲ့အခါမှာကျွန်တော်တို့လက်နိုင်ရမယ်လမ်းကုန်မှု၅ချက်နဲ့အခြေခံမူဝါဒ39ချက်တိုင်းဖေဒရယ်ပြည်ထောင်စုဖွဲ့စည်းပုံချိခံဥပဒေတရားပြန်လည်ပေါ်ထွန်းလာဖို့အတွက်ကျွန်တော်တို့ဖွဲ့စည်းထားတဲ့ဝန်ကြီးဌာနဖြစ်ပါတယ်ဆိုတော့ဒီလုပ်ငန်းဟာအင်မတန်မှအကြီးကြီးတဲ့လုပ်ငန်းဖြစ်တယ်ကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်ကိုအာမခံချက်ပေးနိုင်ဖို့အတွက်ပြည်သူလူထုတရားလုံးရဲ့ဘဝလုံခြုံရေးကိုအာမခံချက်ပေးနိုင်ဖို့အတွက်ကျွန်တော်တို့တိုင်းပြည်လက်ဖို့တရားမျှတမှုနဲ့တန်းတူညီမျှရေးတို့ကိုအာမခံပေးနိုင်မဲ့ဖွဲ့စည်းပုံချီတာဥပဒေတရားကိုကျွန်တော်တို့ရည်ရွှေပြဋ္ဌာန်းဖို့လိုအပ်ပါတယ်။ဒီလိုရည်ရွှေပြဋ္ဌာန်းတဲ့နေရာမှာလည်းပဲကျွန်တော်စောစောကပြောသလို Federal Democracy ပဋိညင်လောက်ခေါ်တဲ့ Federal Democracy Charter တိုင်းကျွန်တော်တို့ဆောင်ရွက်တော့မှာဖြစ်ပါတယ်။အဲ့လို Charter ဆိုတဲ့နေရာမှာ Charter အစိတ်ပိုင်းတစ်ခုကျွန်တော်ပြောချင်တာဖြစ်ပါတယ်။ပြီးတော့ဒီလိုဆောင်ရွက်တဲ့နေရာမှာလည်းပဲကျွန်တော်တို့တိုင်းရင်းသားလူမျိုးပေါင်းစုံနဲ့ဒီမိုကရေစီအားစုများက2010ကနေ2010အကြာမှာရည်သားပြတ်ထန်းခဲ့တဲ့ရည်ရွှေထားခဲ့တဲ့ FCDCC လို့ခေါ်တဲ့ Federal Constitution Drafting and Coordinating Committee ဆိုတဲ့အဖွဲ့ကရည်သားခဲ့တဲ့အမူကြမ်းကိုကျွန်တော်တို့အနေနဲ့ကြောကျူးအဖြစ်အသုံးပြုမှာဖြစ်ပါတယ်။ဘာဖြစ်လို့ FCDCC ရဲ့မူကြမ်းဒုတိယမူကြမ်းကိုကျွန်တော်တို့ကျော်ရှုအဖြစ်အသုံးပြုချက်တလဲဆိုတော့အဲ့ဒီ FCDCC Federal Python စုဖွဲ့စည်းပုံစီခံဥပဒေရည်ရွှေရေးလုပ်ငန်းမှာဒီမိုကရေစီအင်အားစုနဲ့ကျွန်တော်တိုင်းရင်းသားအားလုံးပါခဲ့ပါတယ်ဒီမိုကရေစီအင်အားစုလို့ခေါ်တဲ့နေရာမှာလည်းပဲ NCGUB လို့ခေါ်တဲ့အမျိုးသားငွင့်ပေါင်းစုရပါခဲ့တယ်ပြီးတော့NCUB လို့ခေါ်တဲ့ Python စုအမျိုးသားကောင်စီလည်းပါခဲ့တယ်ပြီးတော့တိုင်းရင်းသားလူမျိုးမျိုးကောင်စီလည်းပါခဲ့တယ်ကျွန်တော်တို့တိုင်းရင်းသားလေးနဲ့ကင်တော်နိုင်ရေးအဖွဲ့အစည်းများရဲ့တပ်ပေါင်းစုဖြစ်တဲ့ NDF လေးပါခဲ့တယ်။
ပြီးတော့ကျွန်တော်တို့တိုင်းရင်းသားနိုင်ငံကြီးပါတီတွေဖြစ်တယ် UNLDLA လေးပါခဲ့သူကြောင့်အဲ့ဒီလုပ်ငန်းစဉ်ကြီးကစူပေါင်းဥဆောင်မှုနဲ့အားလုံးပါဝင်ပြီးတော့ဆောင်ရွက်တာဖြစ်တဲ့အတွက်အနှစ်သာရရှိတယ်လေးနဲ့မှုရှိတယ်နိုင်ငံကြီးရခိုင်မာမှုရှိတယ်အဲပြီးတော့ကျွန်တော်တို့တိုင်းပြည်ရဲ့အနာဂတ်တွေလည်းတင့်တော်တဲ့ဖွဲ့စည်းပုံစံကဥပဒေမူကြမ်းဖြစ်တဲ့အတွက်အဲ့ဒီပုံမှာကျွန်တော်တို့ချီးကျူးမှာဖြစ်ပါတယ်သို့တော် FCDCC မှာပါခဲ့ပြီးတော့မှာအာချာတာမှာကျွန်တော်တို့အချိန်ခံမှုတချို့တွေပါပြီးတော့ FCDCC မှာမပါတဲ့အချိန်ခံမှုတချို့ရှိပါတယ်ဥပမာအဖြစ်ဖက်ဒရယ်ဘန်ဒါကြီးစနစ်လိုဟာမျိုးအာဖစ်စကယ်ဖက်ဒရယ်ဇင်လိုဟာမျိုးဆပ်ဆီဒီယရီပရင်စပယ်လိုဟာမျိုး FCDCC တို့ကမပါခဲ့ဘူးအခုချာတာမှာပါတယ်ဒါတွေကိုကျွန်တော်တို့အနေနဲ့ပြင်ဆင်ပြီးတော့ရည်ရွယ်ပြဋ္ဌာန်းသွားမှာဖြစ်ပါတယ်တိုင်းပြည်အတွက်ပြည်ထောင်စုကြီးအတွက်အကောင်းဆုံးဖြစ်တော့ကျွန်တော်တို့ဆောင်ရွက်မှာဖြစ်ပါတယ်ဒီလိုဆောင်ရွက်တဲ့နေရာမှာလည်းပဲကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရ NGO အစိုးရအနေနဲ့စူပောင်းခေါင်းဆောင်မှုစူပောင်းတာဝန်ယူမှုအပြည့်ဝစီဖို့အတွက်ဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေကြီးရာကော်မရှင်ဆိုတဲ့ဟာကျွန်တော်တို့ဖွဲ့စည်းထားပါတယ်အဲ့ဒီကော်မရှင်မှာဆိုလို့ရှိရင်ကျွန်တော်တို့ NGO ရဲ့ပြည်ထောင်စုစီဝင်ကြီးအားလုံးပါပါတယ်အဲ့ဒီကြီးရွေးချက်ကတော့ကျွန်တော်တို့ဒီလုပ်ငန်းစဉ်ကိုဆောင်ရွက်တဲ့နေရာမှာ NGO အစိုးရအနေနဲ့စူပောင်းတာဝန်ယူမှုစူပောင်းတာဝန်ခံမှုကျွန်တော်တို့အပြည့်အဝယူနိုင်ဖို့အတွက်ကျွန်တော်တို့အစိုးရအတွင်းမှာဖွဲ့စည်းထားတာဖြစ်ပါတယ်လို့ကျွန်တော်တင်ပြချင်ပါတယ်။ဟုတ်ကဲ့ပါဆရာ။ဆရာအခုပြောသွားတဲ့ဒီဖရယ်ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းရေးဆိုင်လုပ်ငန်းကိစ္စအဝဝကိုကြီးကြပ်လမ်းညွှန်ပေးဖို့ဆိုပြီးတော့အဲဖရယ်ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေရေးရာကော်မရှင်ကိုဒီပြီးခဲ့တဲ့ရက်ပိုင်းကပဲဖွဲ့စည်းခဲ့တာကျွန်တော်တို့ပြရပါတယ်။ဆရာလည်းစောစောပြောခဲ့ပါတယ်။အဲ့တော့ဒီအဖွဲ့ကိုဖွဲ့စည်းရတဲ့ရည်ရွယ်ချက်ကိုလည်းဆရာအကျဉ်းလေးရှင်းပြပြပါဦး။ဟုတ်ကဲ့ဆောစောကကျွန်တော်အနေချင်းပြောထားသလိုဖက်ဒရယ်ဖွဲ့စည်းပုံကြီးရာကော်မရှင်ကိုကျွန်တော်တို့ဖွဲ့စည်းရချင်းကတော့ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအတွင်းမှာစူပောင်းတာဝန်ယူမှုစူပောင်းတာဝန်ခံမှုတွေဖြစ်ပါတယ်။သို့တော့ဒီလုပ်ငန်းတွေကိုကျွန်တော်တို့ဖွဲ့စည်းပြီးတော့ဘယ်လိုလုပ်ငန်းတွေဆောင်ရွက်မလဲဆိုတာပူပြီးတော့ပြည့်စုံအောင်တင်ပြဖို့တွေ့ဆိုလို့ရှိရင်ကျွန်တော်တို့NGO နဲ့ NGCC ကြားဆက်ဆံမှုကိုနားလည်ဖို့လိုအပ်မှာဖြစ်ပါတယ်။ကျွန်တော်တို့ NGO ဆိုတာကျွန်တော်တို့ National Unity Government ဖြစ်ပါတယ်။အမျိုးသားညီညွတ်ရေးဆိုတာဖြစ်ပါတယ်။အဲ့ဒီနဲ့ကျွန်တော်တို့ချိတ်ဆက်ပြီးတော့အလုပ်လုပ်မှာ NGCC ဖြစ်ပါတယ်။ National Unity Consultative Council ဖြစ်ပါတယ်။ဆိုတော့အဲ့ဒီ Council မှာကျွန်တော်တို့အမျိုးသားညီညွတ်ရေးအတိုင်းပင်ခံ Council အဲ့ဒီမှာကျွန်တော်တို့အစုအဖွဲ့လေးဖွဲ့အဓိကအဖြစ်ပါပါတယ်အဲ့ဒီမှာကျွန်တော်တို့ CRPH လို့ခေါ်တဲ့2020 November လရွေးကောက်ပွဲမှာအရွေးခံတဲ့လွှတ်တော်ဦးစလီများပါပါတယ်ပြီးတော့နိုင်ငံရေးပါတီများပါပါတယ်စီကောင်စီနဲ့ပူးပေါင်းခြင်းမရှိတဲ့နိုင်ငံရေးပါတီများပါပါတယ်ပြီးတော့အခုကျွန်တော်တို့ CDM close မှာပါဝင်နေတဲ့အစုအဖွဲ့အသီးသီးပါပါတယ်ပြီးတော့ကျွန်တော်တို့တိုင်းရင်းသားလက်နက်ကိုင်တော်နိုင်ရေးအစုအဖွဲ့များလည်းပါပါတယ်ဆိုတော့ဒီအစုအဖွဲ့တွေကကျွန်တော်တို့တိုင်းပြည်ရဲ့ယနေ့နိုင်ငံရေးခင်ကျင်းမှာမရှိမဖြစ်လိုအပ်တဲ့အစုအဖွဲ့တွေဖြစ်ပါတယ်။ဒီအစုအဖွဲ့တွေကိုကျွန်တော်တို့အားကိုးပါတယ်။စစ်ကောင်စီကိုတိုက်ဖြတ်တဲ့နေရာမှာဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုထူထောင်တဲ့နေရာမှာဒီအင်အားစုတွေကိုအခြေစိုက်ပြီးတော့ကျွန်တော်တို့ဆောင်ရွက်ရမှာဖြစ်ပါတယ်။ဒီလိုဆောင်ရွက်တဲ့အခါဆိုလို့ရှိရင်ဒီ NGCC အုပ်မှာကျွန်တော်တို့အနေနဲ့ဖက်ဒရယ်ဖွဲ့စည်းပုံအခြေခံဥပဒေဖက်ဒရယ်ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေရည်ရွှေရေးကော်မတီပြီးတော့တခြားလိုအပ်တဲ့လုပ်ငန်းတွေအဲ့ဒီ council အုပ်မှာပဲကျွန်တော်တို့ဖွဲ့စည်းရမှာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့ဖွဲ့စည်းထားတဲ့အခု commission က NGO အစိုးရအတွင်းမှာပဲဖြစ်တယ်။ NGCC ကိုတွားလွှတ်မှုဖို့မဟုတ်ဘူး။ NGCC ကတော့သူ့ဟာနဲ့သူရှိမယ်။ဒီနှစ်ခုကိုချိတ်ဆက်တဲ့နေရာမှာကျွန်တော်တို့ NGO အစိုးရအတွင်းမှာကျွန်တော်တို့ support တာဝန်ခံဖို့အတွက်လုပ်တာဖြစ်တယ်။အဲ့ဒါကျွန်တော်တို့ဖက်မှအစိုးရဖက်မှလည်း support တာဝန်ယူ support တာဝန်ခံမှုရှိရမှာဖြစ်တယ်။NGCC အတွင်းမှာလည်းပဲစူပောင်းတာဝန်ယူမှုစူပောင်းတာဝန်ခံမှုအားလုံးပါဝင်ပြီးတော့လှုပ်ဆောင်မှုဆိုတာလိုအပ်ပါဖြစ်ပါတယ်သူတို့ကြောင့် NGCC အတွင်းမှာတော့ခုနစုဖွဲ့လေးဖွဲ့ကိုချီခံပြီးတော့ကျွန်တော်တို့လူအပ်လို့ရှိရင်ဖွဲ့စည်းပုံချီခံဥပဒေရည်ရွှေရေးကော်မရှင်တရက်ကိုလည်းထပ်ပြီးတော့ဖွဲ့စည်းနိုင်တယ်ရည်ရွှေရေးကော်မတီတရက်ကိုလည်းဖွဲ့စည်းနိုင်တယ်လုပ်ငန်းကော်မတီအသီးသီးကိုလည်းဖွဲ့စည်းနိုင်တယ်ဒီမှာကျွန်တော်ထပ်ပြီးတော့တင်ပြချင်တာက NGCC အနေပြီးတော့ဆောင်ရွက်တဲ့လုပ်ငန်းမှာဘာကအဓိကအရေးကြီးမလဲဆိုတော့ကျွန်တော်တို့stakeholder လို့ခေါ်တဲ့ပါဝင်တဲ့ပါဝင်ထက်အစုအဖွဲ့အားလုံးနဲ့တိုင်ပင်ဆွေးနွေးခြင်းအပြန်အလှန်နားလည်မှုတည်ဆောက်ခြင်းကအင်မတန်မှအရေးကြီးမှဖြစ်ပါတယ်ထို့အတွက်ကျွန်တော်တို့ဝန်ကြီးဌာနကနေပြီးတော့ပင်စင်ဖေးတဲ့
ပြင်ဆင်ပေးတဲ့အစုပြုတ်မှုကြမ်းကို NUCC တွင်းမှာအကြီးအလေဆွေးနွေးပြီးတော့တိုင်ပင်မှုတွေလုပ်ဖို့လိုပါတယ်။အဲ့လိုလုပ်တဲ့နေရာမှာလည်းပဲကျွန်တော်တို့ပြည်နယ်ကိုအခြေခံပြီးတော့ဖွဲ့စည်းထားတဲ့အခုပြည်နယ်အခြေခံခေါင်းစည်းတွေလည်းပေါ်လာပါတယ်။အာပြည်နယ်အခြေစိုက်အဖွဲ့အစည်းတွေလည်းပေါ်လာပါတယ်။ဥပမာကကေပီလိုဟာမျိုးအာပြီးတော့ကြာကာလချင်းမျိုးသားအတိုင်းပင်ခံခေါင်းစည်းလိုဟာမျိုးအကိကရန်နီပီနေအတိုင်းပင်ခံခေါ်စီလူဟာမျိုးဝန်ပီနေအတိုင်းပင်ခံခေါ်စီလူဟာမျိုးအများကြီးပေါ်လာပါပြီဆိုတော့အဲ့ဒီပီနေချီဆိုက်ပြီးတော့ပေါ်လာတဲ့ခေါ်စီတွေလည်းကျွန်တော်တို့အနိကတိုင်ပင်မှုတွေလုပ်မှာဖြစ်ပါတယ်သူနည်း၎င်းကျွန်တော်တို့အနေနဲ့စီပီသားအစုဖွဲ့တွေဥပမာဖြင့်တိုင်းရင်းသားလေးနဲ့ကန်တော်နိုင်ရေးဖွဲ့အစုဖွဲ့ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ task force လို့ခေါ်တဲ့ NCA ကိုလက်မှတ်ရေးထူခဲ့တဲ့ဖွဲ့နဲ့လက်မှတ်မရေးထူတဲ့ဖွဲ့တွေပေါင်းပြီးတော့ဆောင်ရွက်တဲ့အစုဖွဲ့လေးရှိတယ်ပြီးတော့ NCA စာချုပ်ကိုလက်မှတ်ရေးထူထားတဲ့အစုဖွဲ့တွေမှာ PPST လို့ဟာမျိုးရှိတယ်။အဲ့ဒီဟာတွေနဲ့လည်းကျွန်တော်တို့အနီးကတိုင်ပင်ပြီးတော့ဆောင်ရွက်သွားမှာဖြစ်ပါတယ်။ဒါအပြင်ကျွန်တော်တို့အစုဖွဲ့ဥပမာအဖြစ် WLB လို့ခေါ်တဲ့ Women League of Burma လို့ဟာပြောပြီးတော့ကျွန်တော်တို့ခု Strike Committee အတီးတင်းပြီးတော့ CDM ကိုလောက်တဲ့ပါဝင်ဆောင်ရွက်နေတဲ့အစုအဖွဲ့အားလုံးနဲ့လည်းကျွန်တော်တို့အနီးကတိုင်ပင်မှုတွေလုပ်မှာဖြစ်ပါတယ်။ဒါအပြင်လူမျိုးကိုအခြေခံပြီးတော့စုဖွဲ့မှုတဲ့စုဖွဲ့မှုတွေလည်းရှိပါတယ်။အဲ့ဒီစုဖွဲ့မှုတွေထဲမှာဆိုရင်တအားပလွန်စုဖွဲ့ထဲကလူမျိုးထဲကစုဖွဲ့တဲ့စုဖွဲ့မှုတွေလည်းရှိတယ်။ဆိုတော့ဒါတွေနဲ့လည်းကျွန်တော်တို့အားလုံးတိုင်ပင်မှာဖြစ်ပါတယ်။ကျွန်တော်ပြောချင်တာကအခု Federal Trust စုဖွဲ့ရှိပုံချီကဥပဒေရေးဆွဲရေးလုပ်ငန်းမှာကျွန်တော်တို့ဘယ်သူမှမှချန်ထားမှာမဟုတ်ဘူး။အားလုံးပါဝင်ဆောင်ရွက်ဖို့ကျွန်တော်တို့ဆောင်ရွက်တော့မှာဖြစ်ပါတယ်တတိုင်းပြည်လုံးအဒေတာဆိုလူမျိုးဆိုအစုအဖွဲ့အလုံးပါဝင်နိုင်ရေးကိုကျွန်တော်တို့အနေနဲ့ဆောင်ရွက်မှာဖြစ်ပါတယ်အခုကျွန်တော်တို့ဆောင်ရွက်နေတဲ့ CDM ဖလှရှမှုမှာလူထုတရက်လုံးနေဟာဒေတာအတီးတီးကလူမျိုးပေါင်းစုံဘာသာပေါင်းစုံစုပေါင်းပြီးတော့ပါဝင်တယ်လို့ပဲကျွန်တော်တို့ Federal Python စုဖွဲ့ရှိပုံချီကဥပဒေရေးဆွေးရေးလုပ်ငန်းစီမှာလည်း Python စုတော့ one လုံးမှာရှိတဲ့လူမျိုးအလုံးအစုအဖွဲ့အားလုံး data အတီးတီးတကူမှမချမဲ့နဲ့ပါဝင်စုပေါင်းဖို့တွေကျွန်တော်တို့ဆောင်ရွက်တော့မှာဖြစ်တယ်ဆိုတာကျွန်တော်တည်ပြချင်ပါတယ်။ဟုတ်ကဲ့ပါဆရာ။ကျွန်တော်တို့ဒီ Federal Democracy Brain ဆိုပြီးဆရာတို့ရေးဆွဲထားတာဟာကျွန်တော်တို့တွေ့ရတယ်ပေါ့လေ။ဒီ Federal Democracy Brain မှာပေးထားချက်အရဆိုရင်တော့ဒီ Time to Review ညီလာခံခေါ်ပြီးတော့ Federal ပြည်အောင်စုရဲ့ဖွဲ့စည်းပုံအခြေခံဥပဒေကြီးကိုရေးဆွဲမယ်ဆိုပြီးကျွန်တော်တို့သိထားပါတယ်။အဲ့လိုခေါ်ယူရေးဆွဲဖို့ဆိုတာကိုကျွန်တော်တို့နားလည်ထားတာကဒါကတော်လန်ရေးကြီးပြီးသွားတဲ့အခါကျမှခေါ်ယူနိုင်မယ့်အနေအထားမျိုးရှိနေတာပေါ့လေအဲ့တော့အခုဆရာတို့ဖွဲ့စည်းထားတဲ့ကော်မရှင်ကကြတော့ဒီတိုင်းမျိုးပြည်မှုညီလာခံကြီးခေါ်ပြီးတော့ဒီဖွဲ့စည်းပုံအခြေခံဥပဒေကြီးရေးဆွဲဖို့အတွက်ချိုးတင်ပြင်ဆင်တာတွေဆောင်ရွက်ဖို့ဖွဲ့စည်းထားတာလားဆိုတာလေးလည်းရှင်းပြပေးပါအောင်ဆရာဟုတ်ကဲ့ကျွန်တော်တို့ကအကြီးတော်ပုံကြီးကိုဆောင်ရွက်နေတော့အစိုးရဖြစ်ပါတယ်အကြီးတော်ပုံကြီးကိုအရှင်းထွေးနေတော့အစိုးရတရားဖြစ်တယ်အကြီးတော်ပုံကြီးရဲ့လူအပ်ချက်အတိုင်းကျွန်တော်တို့တဆင့်ပြည့်တဆင့်ဆောင်ရွက်မှာဖြစ်ပါတယ်။ဆိုတော့ဆရာမေးတယ်မေးခွန်းတိုင်းပြုတ်ပြီးပြုတ်ညီလာခံဆိုတဲ့ဟာအင်မတန်မှအကြီးကြီးတာဖြစ်ပါတယ်။သို့တော့အဲ့ဒီတိုင်းပြုတ်ပြီးပြုတ်ညီလာခံမှာကျွန်တော်တို့ပြည်သူလူထုကို remind ပြန်လုပ်ချင်တာ1948ခုနှစ်စက်တင်ဘာလမှာကျင်းပခဲ့တဲ့တိုင်းပြုတ်ပြီးပြုတ်ညီလာခံကြီးကိုကျွန်တော်တို့ပြန်ပြီးတော့ပြင်ကြောင်းမှာဖြစ်ပါတယ်။ဆိုတော့အဲ့ဒီတိုင်းပြုတ်ပြီးပြုတ်ညီလာခံကြီးကနေပြီးတော့ကျွန်တော်တို့လွတ်လပ်ခါစပြည်ထောင်စုဖွဲ့စည်းပုံချီတာဥပဒေကိုရည်ရွှေပြတ်ထန်နိုင်ခဲ့တယ်ဆိုတာကိုလည်းအလုံးအပိုင်းရပ်မိကြမှာဖြစ်ပါတယ်။ဆိုတော့အဲ့ဒီလိုတိုင်းပြုတ်ပြည်ပြုတ်ညီလာခံကြီးကိုကျွန်တော်တို့ခေါ်ယူဖို့တွေးဆိုလို့ရှိရင်ကျွန်တော်တို့ပြည်သူလူထုတရက်လုံးကလွတ်လွတ်လပ်လပ်ပါဝင်နိုင်တဲ့အခင်ကြီးမျိုးလိုအပ်မှာဖြစ်ပါတယ်။ထို့အတွက်ကြောင့်ကျွန်တော်တို့အကြီးတော်ပုံကြီးအောင်မြင်တဲ့တနေ့မှာအဲ့ဒီနှုတ်ဆုံးအချက်ကိုတော့ကျွန်တော်တို့ဆောင်ရွက်မှာဖြစ်ပါတယ်။သို့တော့အဲ့ဒီနှုတ်ဆုံးအချက်မရောက်ခင်မှာကျွန်တော်တို့ဥက္ကဋ္ဌရနေပြီးတော့ပြည်သူလူထုတရက်လုံးပါဝင်ပြီးတော့ဆောင်ရွက်တဲ့လမ်းကြောင်းကိုကျွန်တော်တို့ရွေးချယ်ထားခြင်းဖြစ်ပါတယ်။ကျွန်တော်တို့တမိုင်းကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဘူချော့အောင်ဆန်းကုတိုင်ဦးဆောင်ပြီးတော့တိုင်းပြုတ်ပြီးပြုတ်နေလာခံမတိုင်းခင်မှာ1948ကတည်းကဖာစာပါလပနာမငီလာခံစတင်ကျင်းပခဲ့ပါတယ်အဲ့ဒီဖာစာပါလပနာမငီလာခံတွေမှာကျွန်တော်တို့ပင်လုံစာချုပ်ကိုအခြေခံပြီးတော့ဆောင်ရွက်တဲ့ဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲရေးလုပ်ငန်းကိုတဆင့်ပြီးတဆင့်ဆောင်ရွက်ခဲ့တယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဒီတွေ့ဆုံးဥပမာအဖြစ်ဖာစာပါလပြင်ကျင်းမှုပနာမငီလာခံမေလငီလာခံတို့ပါလို့ဆိုရင်အင်မတန်မှအကြီးကြီးတဲ့အရှင်းဖြစ်ခဲ့ပါတယ်1948ခုနှစ်စက်တင်ဘာလမရောက်ခင်ကတည်းကမေလလောက်ကတည်းကဒီငီလာခံတွေကျင်းပပြီးတော့
ဆောင်ရွက်ခဲ့တယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။အဲ့ဒါလို့တဆင့်ပြီးတဆင့်ဆောင်ရွက်နိုင်ခဲ့တယ်ဘူချောင်းဆန်းဦးဆောင်ပြီးတော့ရည်ရွှေခဲ့တယ်ဖွေးစည်းပုံကြီးကဥပဒေဆိုတာခိုင်မာတဲ့ government တဲ့လွတ်လပ်ရေးကိုရယူနိုင်တဲ့ဖွေးစည်းပုံကြီးကဥပဒေဖြစ်တယ်။သို့တော်ပြီးဆုံးသလားဆိုရင်မပြီးဆုံးဘူး။ဒါကူကျွန်တော်တို့ပြင်ဆင်မှုလုပ်မယ်ဆိုရင်လည်းဘူနေဝင်းကနေပြီးတော့အာနာသိမ့်ပြီးတော့ကျွန်တော်သူ့အဲ့ဒီထောင်ကူရဲ့လေးစိတ်ကိုဖြည့်စီပုံကြီးကဥပဒေကိုဖြည့်စီခဲ့တာဖြစ်ပါတယ်။လုံဆောင်မှု process ပိုင်းကိုကြည့်မယ်ဖြည့်စင်ကိုကြည့်မယ်ဆိုရင်အဲ့ဒီဘူချောအောင်ဆန်းနဲ့ဖာစာပလတ်ငေလာခန်နဲ့ဘင်နုံစာချုပ်ကိုလက်မှတ်ရေးထိုးခဲ့တဲ့တိုင်းရင်းသားလူမျိုးပေါင်းစုပူးပေါင်းပြီးတော့မှတိုင်းပြည်ပြည်သူငေလာခန်ကျင့်ပတဲ့ process ဖြည့်စင်လေးကအင်မတန်မှစပါပြီးတော့အင်မတန်မှကောင်းမွန်တဲ့ process ဖြစ်ခဲ့ပါတယ်။အခုလည်းပဲသူနီလကောင်းပဲကျွန်တော်တို့ဆောင်ရွက်ချင်ပါတယ်ဒီလိုဆောင်ရွက်နေတဲ့နေရာမှာကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရဖက်ဒရယ်ပြည်ထောင်စုကြီးရဝန်ကြီးဌာနကနေပြီးတော့ initial draft လို့ခေါ်တဲ့အစုပြုတ်မှုကြမ်းကို FCDCC ကိုချီခံပြီးတော့ကျွန်တော်တို့ပြင်ဆင်ပေးမှာဖြစ်တယ်ပြီးတော့ NUCC အောက်မှာကျွန်တော်တို့ခုလူအပ်တဲ့လုပ်ငန်းတွေအားလုံးဆောင်ရွက်မှာဖြစ်ပါတယ်ခုကျွန်တော်တို့ NUCC ကိုဘယ်လိုအသေးစိတ်ပြန်လည်ဖွဲ့စည်းမလဲဆိုတာကျွန်တော်တို့ဆွေးနွေးတိုင်ပင်နေတော့ဖြစ်ပါတယ်ဆိုတော့ NUCC ကိုတိုင်းကိုကမဖြစ်သွားနိုင်လေဆိုတော့ assembly ပုံစံမျိုးဖြစ်သွားနိုင်ပါတယ်အဲ့ဒီ assembly ဘာဖြစ်မလဲဆိုတော့ personal ပါလာပြင်ဆင်ပနာမကြီးလာခံလူမျိုးကျွန်တော်တို့ဖြစ်သွားနိုင်ဖြစ်ပါတယ်အဲ့ဒီမှာတဆင့်ပြီးတဆင့်ဆောင်ရွက်လိုက်လို့ရှိရင်အချိန်တန်တဲ့ကျွန်တော်တို့တိုင်းပြုတ်ပြီးလို့ကြီးလာခံကြီးခေါ်ယူတဲ့အခါမှာလူထုတရလုံးကကျွန်တော်တို့ဆောင်ရွက်နေသောလုပ်ငန်းအလုံးကိုတည်ပြီးသားဖြစ်ရမယ်ကျွန်တော်တို့ပြင်ဆင်နေသောဖက်ဒရယ်ပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေအထက်မှာဘာတွေပါတယ်။ဘေးအချက်တွေကကျွန်တော်တို့အနာဂတ်ကိုအမခန့်ချပေးနိုင်မလဲ။ဘေးအချက်တွေကကျွန်တော်တို့လွတ်လပ်မှုကိုအမခန့်ပေးနိုင်မလဲ။ဘေးအချက်တွေကဒီမိုကရေစီကိုအမခန့်ချပေးနိုင်မလဲ။ဘေးအချက်တွေကဖက်ဒရယ်စနစ်ကိုအမခန့်ချပေးဆိုတာသူတို့အလုံးတည်ပြီးသားဖြစ်ရမယ်။အဲ့ဒီခါကျတော့ပြည်သူလူထုတရလုံးကနေတော့ဒီဖွဲ့စည်းပုံအခြေခံဥပဒေဒီပြည်ထောင်စုဖွဲ့စည်းပုံအခြေခံဥပဒေဟာငါတို့ကိုယ်တိုင်ပိုင်ဆိုင်သောငါတို့ကူတိုင်ပါဝင်ရည်ရွှေပြတ်ထန်းတော့ငါတို့ကူတိုင်အတီးပြို့တော့ဖိတ်စီပုံချီတာဥပဒေဆိုတာသူတို့ခိုင်ခိုင်မာမာယုံကြည်ရမှာယုံကြည်နိုင်ရမှာဖြစ်ပါတယ်ဒီလိုယုံကြည်လို့ရမှာဖြစ်ပါတယ်ကျွန်တော်တို့အနေနဲ့စစ်အာဏာရှင်တွေလုပ်တယ်လို့ကျွန်တော်တို့လုပ်မှာမဟုတ်ဘူးတထောင်စီပုံချီခံဥပဒေရည်ရွှေတော့စစ်တပ်တွေတစ်ဖက်သက်အမျိုးသားငြိလာခံကိုပေါ်ယူပြီးတော့ကျင့်ပါတယ်စစ်တပ်တွေကပဲထိန်းချုပ်တယ်သူတို့ကြိုက်တာသူတို့လူချင်းတဲ့စစ်အာဏာရှင်စနစ်ခိုင်မာရေးအတွက်တစ်ဖက်သက်ရည်ရွှေတယ်နဝတနာအဖစီအနာစင်တွေကသူတို့စီအနာစင်စနစ်ကိုကြားကန်ပေးမယ်ဖွေးစီပုံစီကဥပဒေကိုနာတိမုံတန်းကြမှာအတီးပြုတ်ခဲ့တာဖြစ်ပါတယ်ဒီလုံးကျွတ်စန္ဒခံယူပွဲဆိုပြီးတော့နာကိမုံတန်းကြမှာဒီဖွေးစီပုံစီကဥပဒေကိုအတီးပြုတ်ပြတ်ထန်းတဲ့ချိန်ထိပြည်သူလူထုရဲ့လုံထိတ်ကအများစုသောပြည်သူလူထုကအဲ့ဒီဖွေးစီပုံစီကဥပဒေကိုမင်းတော်မင်းမူတော့အဲ့ဒီဖွေးစီပုံစီကဥပဒေမှာဘာပါတယ်ဆိုတာလည်းတော့မသိခါဘူးဒီကြောင့်လူမကောင်းတဲ့ဖွေးစည်းပုံချီခံဥပဒေစစ်အာဏာရှင်စနစ်ကိုပဲကြားခံပေးတဲ့စစ်အာဏာရှင်စနစ်အသက်ရှင်အောင်လုပ်ပေးတဲ့ပုံချီခံဥပဒေကြောင့်ပဲအခုလူစစ်အာဏာတည်မှုတွေဖြစ်ပါဖြစ်တယ်သူတွေ့ကြောင့်ကျွန်တော်တို့ရည်ရွှေပြတ်ထက်မဲ့အတိတ်သောဖက်ဒရယ်ပြည်ထောင်စုဖွေးစည်းပုံချီခံဥပဒေဟာကျွန်တော်အစပြုတ်တဲ့နေ့ကာကြီးရဲ့ကကနေကျွန်တော်တို့စတဲ့နေ့မှာပဲပြည်သူလူထုထံကိုကျွန်တော်တို့ချက်ပြရမှာဖြစ်ပါပြည်သူလူထုတရားလုံးပါဝင်ရမှာဖြစ်ပါတယ်ပြည်သူလူထုတရားလုံးဆွေးနွေးနိုင်ရမှာဖြစ်ပါတယ်ပြည်သူလူထုတရားလုံးကပါဝင်ရည်တာပြီးကြံပေးနိုင်ရမှာဖြစ်ပါတယ်အဲ့ဒီတွေ့ကြောင့်ကျွန်တော်တို့ပြည်သူလူထုတရားလုံးပူးပေါင်းဆောင်ရွက်ပြီးတော့ပြည်သူလူထုတရားလုံးပိုင်ဆိုင်သောပြည်ထောင်စုတစ်ခွန်းလုံးပူးပေါင်းပါဝင်သောပြည်ထောင်စုဖွဲ့စည်းပုံချီခံဥပဒေတွေကိုကျွန်တော်တို့ရည်ရွှေပြတ်ထပ်ဖို့ဆွေးနွေးသွားမှာဖြစ်ပါတယ်လို့ကျွန်တော်